Round one,
ဆိုလို့ရှိရင်ကိုရင်းကောင်းရဲ့အရေရဲ့ဖိအားနဲ့ရွေးချတာဖြစ်ပါတယ်သူတို့ကအင်ဘာတီဘရိတ်တရားဆိုရင်အက်ဆိုစကယ်လက်တန်နဲ့ဖွဲ့စည်းထားတာဖြစ်ပါတယ်သူတို့ရဲ့နော့နူးညံ့ပျော့ပြောင်းတဲ့ဆော့တီရှူးတွေကိုအပြင်းနေပြီးတော့တောင့်တင်းခိုင်ပါတယ်အက်ဆိုစကယ်လက်တန်နဲ့ဖွဲ့အုပ်ထားတာဖြစ်ပါတယ်ဥပမာခရစ်စတီယန်တွေကနန်းပစုံအုပ်စုတွေမှာဆိုလို့ရှိရင်အက်ဆိုစကယ်လက်တ
သူရဲ့အဆုံးမျက်နှာပြင်အင်တာနက်ဆာဆွေးအေရိယာကမမင်းလေးတို့ရက်ပရန့်တို့ရက်စာလို့ရှိရင်ဆာဆွေးအေရိယာကကျင်းမြောင်းလာလို့တွေ့ရှိရပါတယ်။အရေးပြားနဲ့လည်းအသက်ရှူပါတယ်။ဒီ အဗီဗီယန်နေမှာဆိုရင်ပါမိုနရီဗိန်းကနေရရှိလာတဲ့အဆုတ်ကနေဖြတ်ထွက်လာတဲ့သွေးတွေအရဆိုလို့ရှိရင်ဒီပါမိုနရီဗိန်းအဆုတ်သွေးပြန်ကြိုတဲ့ဝင်ရောက်သွားပါမယ်။အဆုတ်သွေးပြန်ကြိုတဲ့ကနေပြီးတော့မှနှလုံးရှည်ကိုအောက်ဆီဂျင်ပြည့်ဝတဲ့သွေးတွေကိုပို့ဆောင်မယ်။အဲ့ဒီကမှနှလုံးကနေပြီးမှမြင့်မားတဲ့ ဒီအဆုတ်ကနေပြီးတော့မှအောက်ဆီဂျင်ပြည့်ဝတဲ့သွေးတွေနဲ့ခန္ဓာကိုယ်ရဲ့အစိတ်ပိုင်းတွေပြန်လာတဲ့အောက်ဆီဂျင်မဲ့တဲ့သွေးတွေကိုမရောထွေအောင်ပိုင်းခြားထားတာဖြစ်ပါတယ်။အရေးပြားဆိုခြောက်သွေးတဲ့ဝါတာတိုက်စကင်ဖြစ်ပါတယ်။သူရဲ့ဆေး ဘရီဒင်းကပက်စတီအရဆိုလို့ရှိရင်သူ့ရဲ့ဗစက်ကအချိုးစားပေါ့နော်ပမာဏနဲ့သွားပြီးတော့ကန့်တတ်ထားတာဖြစ်ပါတယ်။နောက်လည်းတစ်ခုကတော့ဒီငှက်တွေရဲ့ကာရက်တာရစ်စတစ်ပါငှက်အလုံးဟာဖဲသားပါမယ်ငှက်အလုံးရဲ့ဖဲသားကိုဗစလိုက်ပရိုတင်းကာရက်တာနဲ့ပြုလုပ်ထားတာဖြစ်ပါတယ်။သူဒီပြန်သန်းဖို့အတွက်အရေးတကြီးလိုအပ်ပါတယ်။သူ့မှာဆိုလို့ရှိရင်အပူဝဲတန်ကိုညှော်နှဲမှုကိုကာကွယ်ဖို့
ပြောရတဲ့အရုပ်ညံဒီပေါ်ပါပြီးတော့တောင်တင်းခိုင်ပါတယ်ဘာလို့လဲဆိုရင်ပြန်တမ်းမှုအတွက်လိုအပ်တဲ့သတ္တဝါဖြစ်တဲ့အတွက်ကြောင့်အရုပ်တွေကတွေ့ဆက်တဲ့အရုပ်ဉာဏ်ပါတယ်အခေါင်းပေါက်တွေဖြစ်တဲ့အတွက်ကြောင့်လို့ပေါ်ပါတဲ့အတွက်ကြောင့်လို့သူဒီအခြားမပြန်တမ်းနိုင်တဲ့သတ္တဝါတွေရက်ဆိုင်အရုပ်ဉာဏ်ဖွဲ့စည်းပုံဒီ ဒီပေါ့နော်လိုအပ်ချက်ဖွဲ့စည်းဖို့ကြည့်မယ်ဆိုလို့ရှိရင်အောက်ဆီဂျင်ပေါ်ပေါ်မြတ်မြတ်လိုအပ်ပါတယ်မက်တာဘောဇင်ကမြင်မားတဲ့အတွက်ကြောင့်အောက်ဆီဂျင်ကျွဲဝမှာရနော်မက်တာဘောဇင်ရိတ်ကောင်းမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီအဆုတ်ထဲမှာရှိနေတဲ့လေအေငယ်တွေကလည်းဆက်သွင်းနေတဲ့ပေါ့နော်ဖြစ်ပေါ်နေတဲ့အမြောက်များရှိတဲ့ဒါကြောင့်မလို့ဒီအဆုတ်ထဲမှာအောက်ဆီဂ
ားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့